ဒီနေ့မှာကျွန်တော်တို့ The Lord of Darkness လို့နာမည်ကြီးတဲ့သူတစ်ယောက်အကြောင်းပြောကြပါမယ် Rick Owens ပါ Rick Owens ဆိုတာဒီဇိုင်နာလောကရဲ့ legend တစ်ယောက်ဖြစ်တဲ့သူတစ်ပြည့်သူ့ရဲ့ပွဲထွက်နေတဲ့ Gothic Fashion Design တွေကြောင့်နာမည်ကြီးတယ်သူ့ Fashion Industry ကသူတွေက The Lord of Darkness လို့နာမည်ပေးထားကြတယ်ဘာဖြစ်လို့လဲဆိုတော့ Rick Owens ရဲ့နာမည်အရင်က Richard Satanino Owen ပါ American Born Paris Based Fashion Designer သူလူဆန်းဆန်းနေအရန်လုပ်တယ်အိမ်မာတင်မန်မီကောင်ဒလာတစ်ခုထားထားတယ် Rick မှာ Dark Shadow ဆိုတဲ့ဖက်နယ်လိုင်းတစ်ခုရှိတယ် Converse တွေနဲ့တော်တော်ဆင်တယ်ပုံမှန်ဆိုတရားအရန်ဆွဲတဲ့ Nike ကသူတို့ဝယ်ထားတဲ့ Converse တွေနဲ့ဆင်တူနေတယ်ဆိုပြီးတရားဆွဲများဆွဲမလားမသိပေမဲ့ Rick Owen ရဲ့အရှင်ဝါကြောက်ဝင်ပြောရမလား Dark Shadow Sneakers တွေတော့တရားမဆွဲတဲ့ဖြင့် Collaboration တွေပါလုပ်ခဲ့သေးတယ် Turbo Dark တို့ Turbo Wolfon တို့ Dexter တို့လိုဖက်နယ်တရားလူကြိုက်များတယ် Design Man ဆင်မှာ Converse ကိုကြီးကြီးမားမားပြောင်းလိုက်တာမျိုးမဟုတ်ဘူးရှေ့က Two Boss ကို၄တန်းပုံစံပြောင်းလိုက်တယ် Tank New လည်းအရှင်ကြီးထုတ်လိုက်တာမျိုးတွေကစိတ်ဝင်စားဖို့တော့ကောင်းတယ် Converse ရဲ့ဘူရင်းပုံစံကိုလည်းမပြောက်သွားသလို Rick Owen ရဲ့ Gothic ဆန်ဆန် Fashion ပုံစံကိုလည်းဒီဖက်နယ်ကိုရောက်သွားစေတယ်ဆိုတော့ဒီလို Design Changes တွေနဲ့ပတ်သက်ပြီးကျွန်တော်ကဘာကျော် Off-White ရဲ့ Founder ကဘာကျော် AVA Creative Director နေရာယူခဲ့မှုတွေဘာကြီးအလို့ကြောင့်ကျွန်တော်ထည့်ပြောခြင်းလာပါတယ်သူ့ရဲ့ 3% Rule အကြောင်းပေါ့ 3% Rule ဆိုတာဒီ Design တစ်ခုလုံးရဲ့ 3% 300ခန်းလုံးလောက်ကိုပြောင်းလိုက်အောင်နဲ့ Design အသစ်တစ်ခုထုတ်လို့ရတယ်ဆိုတာမျိုးပါဒီ Logic ကတော်တော်လေးတော့ Controversial ဖြစ်တယ်ဆိုတော့ဒီ Design တစ်ခုလုံးကိုယူပြီးတော့ခြာခန်းလုံးနည်းနည်းလေးပြောင်းလိုက်အောင်နဲ့ Design အသစ်တစ်ခုဖြစ်လာရဲဆိုတာကဒါက Copy ကူးတာပဲမဟုတ်ဘူးလားဒါကိုပိုင် Design မှာဖုံးထုတ်တာဆိုပြီးဝေဖန်မှုတွေအများကြီးရှိသလို Fashion Industry ဆိုတာကဒီလိုပဲ Inspiration တွေယူပြီးအပြောင်းလဲလေးတွေနည်းလုပ်ရင်းနဲ့လေပတ်နေတာဆိုပြီးဒီ logic ကိုထောက်ခံကြရတဲ့သူတွေလည်းအများကြီးရှိပါတယ်။ VGF လို့လည်းကိုပိုင် fashion ကိုပိုင် taste ကိုပိုင် design ဆိုတာလုံးဝမရှိတဲ့သူဆိုပြီးသတ်မှတ်ကြသလိုတစ်ဖက်မှာလည်း VGF ကို genius ဆိုပြီးသတ်မှတ်ကြတဲ့သူတွေရှိပါတယ်။ပြန်ဆိုင်ရရင် Converse ကမှရှေ့က True Boss ကို၄တောင်းပုံစံရင်းပြောင်းလိုက်တာလေဒါ design တစ်ခုလုံးရဲ့စိတ်ပိုင်းတစ်ခုလောက်ကိုပြောင်းလိုက်တာလို့ကျွန်တော်သတ်မှတ်လို့ရတယ်။ဒါပေမဲ့ look ကြီးကတော့လုံးဝပြောင်းသွားတယ်။ပုံမှန်ရိုးရှင်းရှင်း Converse တရားကိုတိတိတတ်တာကြီးကိုထွက်သွားစေတယ်။ခုန VGF ဘက်တော့ 3% လောက်ပဲဒါ design ကိုပြောင်းလိုက်တာပဲ။ဒါပေမဲ့ဘယ်နာကိုပြောင်းရမလဲဆိုတာသိထားများ fashion sense လို့ပြောရမလား The Lord of Darkness ဆိုတဲ့နာမည်ကသူ့ရဲ့ fashion design pattern တွေကြောင့်ရခဲ့တာဖြစ်တယ် Rick Owens ရဲ့ design တွေအားလုံးနီးပါးအမဲတွေပဲများတယ် Gothic ဆန်ဆန် fashion လို့ပြောရင်ရတဲ့ design တွေကနည်းနည်း dark ဖြစ်တဲ့ taste ကိုသွားတယ်စထွက်ကလေးကဒေါ်လာတန်40လောက်ဒီ revenue ကိုရှာနိုင်ခဲ့တဲ့ Owen Corp ဆိုတဲ့ company ကအခုအချိန်မှာ net worth ဒေါ်လာတန်140ကျော်နေပါပြီအကျိုးမြတ်တင်ကြပေါ့များနေတဲ့ဒီ Owen Corp company ကိုဝယ်မှုတွေကဘာကျော် company တွေအများကြီးကခဏခဏစူးစမ်းမှုတွေဒါပေမဲ့ Rick Owens ကတော့ဒီ company ကိုဘယ်တော့မှရှောင်မှာမဟုတ်ဘူး public companyဖြစ်တောင်ပြောင်းမှာမဟုတ်ဘူးလို့ကြေကြော်ထားပါတယ်ထူးထူးဆန်းဆန်းနေလောက်တာနဲ့တန်းတူဝေဖန်ခံရတဲ့ကိစ္စတွေလည်းအများကြီးပဲတကူလုံးဖုံထားပြီးတကယ့်နေရာတွေကိုပဲပေါ်ထားတာမျိုးတွေ fetish ဆန်းဆန်း and comfortable fashion တွေထူးဆန်းတဲ့ performance တွေ Rick Owen လို့ကြိုက်တာနဲ့ darkness ဆိုတဲ့စကားလုံးနဲ့တွဲမြင်ရလောက်ဒီနာမည်ကြီးတာတဲ့အချိန်မှာတော့ fashion industry ရဲ့ the lord of darkness ဆိုတဲ့ combo ကပြောစရာမလိုပဲ Rick Owen စီကိုရောက်လာပါတယ်လက်ရှိအချိန်မှာ Michelle Obama, Taylor Swift, A$AP Rocky, Justin Bieber တို့လို celebrity တွေရဲ့အကြိုက်ဆုံး designer တယောက်ဖြစ်နေတဲ့ Rick Owen ကသူ့ဘဝရဲ့ပထမဆုံးအလုပ်ကတော့ဒီကမ္ဘာကျော် fashion brand တွေကိုအတုထုတ်တဲ့ company မှာဖြတ်သန်းခဲ့တာပါ။အစိုးရကအကောင်းလို့ပဲပြောရမလား။နေ့စဉ်နေ့တိုင်းလှုပ်ချင်ချင်မလှုပ်ချင်ချင်ဒီ brand ကြီးတွေကဘယ်လိုမျိုးချုပ်ပုံချုပ်နည်းတွေနဲ့ချုပ်ထားတယ်။ဘယ်လို pattern အနေနဲ့ချုပ်ထားရဲဆိုတာမျိုးတွေကိုလေ့လာထားမိတာဖြစ်သွားတယ်။ pattern အနေနဲ့ပတ်သက်ရင်အတော်ဆုံး fashion designer တယောက်ထိဖြစ်လာခဲ့တယ်။ clothing တွေကိုအဓိကထားပြီးရောင်းဝယ်နေတဲ့ fashion designer တယောက်ဖြစ်ပေမဲ့သူ့ရဲ့လက်သုံးစကားတော့ထူကြပါတယ်အင်ကြီးတွေနည်းနည်းပဲဝယ်ပါခန္ဓာကိုယ်မှာပို့ပြီးတော့ရင်းနှီးမြှုပ်နှံပါဒေးချင်ကနေလောက်တာအကောင်းဆုံးဖက်ရှင်ပါပဲဘယ်အော်ဖစ်ကမှကျန်းမာတန်ဆွမ်းတဲ့ခန္ဓာကိုယ်တစ်ခုထက်ပိုလှမနေပါဘူး